ချင်းတဲ့ကြောင့်ဆိုတာမကယ်ကောင်းတဲ့အရာမှန်။နဖူးတွေ့ဒူးတွေ့တိတဲ့ရတဲ့ချူချူ။အားလုံးပဲမင်္ဂလာပါ။ကျွန်တော်တို့ရဲ့ channel လေးကနေကြိုဆိုလိုက်ပါရစေ။မောက်ဆိုးမလေးမကင်းကတည်းရှိတယ်။ချူချူနဲ့ကျွန်တော်တို့ရဲ့ဇလန်းကတော့အခုချိန်ထိဇက်ချိန်တက်နေသေးပါပဲ။တယောက်နဲ့တယောက်အပြန်အလှန်တွေဖြည့်ဆင်းနေကြကြတာယနေ့ထိတန်အောင်ပါပဲ။ချူချူကတော့ဒီလိုပြဿနာတွေကြားမှာသူ့အနေနဲ့ဆိတ်ရှုပ်နေကြရပါတယ်။ရင်ကတော့ဂျန်တော့အဖေကိုကျော်စွာရဲ့ပန်းနှုတ်သွေးပြီးပြောဆိုတာတွေကိုသူ့ဘက်ကနေတတ်နိုင်သူမဖြစ်ရှင်းခဲ့တာဟာသူတို့ရဲ့အကြောင်းတွေကိုလိုင်းပေါ်မှာကြည့်မထစေခြင်းလို့ပါခင်မကောင်းလို့လူတွေစိတ်ညစ်နေကြတဲ့အချိန်ကာလမှာမမဟုတ်တဲ့ကြည့်ထားတာမျိုးမဖြစ်စေချင်တာကြောင့်အေးအေးဆေးသာနေထိုင်ခဲ့တာလည်းဖြစ်ပါတယ်မဖြစ်ရှင်းတဲ့အရာတစ်ခုကနေအခုချိန်မှာတော့သူ့အနေနဲ့ဘီလိန်နေရာရောက်နေရသလိုပရိသတ်တွေရဲ့ဝေဖန်တာကိုပါခံနေရပါတယ်အရင်ကချူချူရဲ့လောရဲ့အပေါ်မှာလူတွေကဝိုင်းယူချီချူကြခဲ့ပေမယ့်ဒေသမတော်ဆက်တဲ့လူတွေရောက်ကိုတာသမီအရင်လိုကြွေးမေးဆောက်ရှောက်နေတာကြောင့်ပရိသတ်အားလုံးကဝိုင်းပြီးချီချူစကားဆိုကြပါတယ်ပရိသတ်အားလုံးကတော့ချူချူကိုချီချူကြသလိုဂျန်တော့ရဲ့အဖေရဲ့လောရဲ့ဒီအပေါ်မှာဝေဖန်ခဲ့ကြတာဂျန်တော့အိမ်ပြန်ရောက်တဲ့အချိန်ထိပါပဲချူချူနဲ့နေနေရတဲ့ဂျန်တော့ဘဝဟာအစဉ်နှံ့မြင့်ခဲ့တာကြောင့်ဂျန်တော့ကိုပြန်ခေါ်ချိန်မှာတော့လူအလုံးကဒေါသထွက်ခဲ့ရသလိုကျွန်တော်အဖေကိုဝိုင်းဝန်းပစ်တင်ခဲ့ကြပါရယ်အလုံးကကိုကျော်စွာကိုပစ်တင်ခဲ့ကြပေမယ်အခုချိန်မှာတော့ကိုကျော်စွာလို့ရဲ့မှန်နေဆိုပြီးချူချူကိုဝေဖန်တိုက်ခိုက်နေကြပါရယ်ကိုကျော်စွာရဲ့ဖခင်မပီသားတဲ့လောရဲ့တွေနဲ့တာမီကိုခိုင်းစားခြင်းနဲ့စိတ်သက်ကြောင်အလုံးကကြည်မရခဲ့ပေမယ်မီဒီယာတွေခေါ်ပြီးဖြေခဲ့တဲ့စကားတွေကြောင်အခုချိန်မှာတော့ပြည်သက်တဝဲလောက်ကကိုကျော်စွာကိုထောက်ခံနေခဲ့ကြပါပြီတာသမီတို့စားမိဘစားတာမှန်နေဆိုပြီးပြောတဲ့လူတွေလည်းရှိသလိုမိဘဆိုတာတသိန်းကောင်းတော့ပဲရှိတယ်ဆိုပြီးဂျန်တော့ကိုပြန်ခေါ်ပြီးကြောင်ညာရိုက်ကန်းနေတဲ့အပေါ်မှာမှန်တယ်ဆိုပြီးတော့ထောက်ခံနေကြတာပါတစ်ဖက်မှာလည်းကိုကျော်စွာကိုထောက်ခံနေကြသလိုဂျန်တစ်ဖက်မှာတော့ချူချူကအဝေးပန်ခံနေရပါတယ်သူရဲ့ချူချူဂျန်တော့ Facebook ပေးနေ TikTok အကောင့်ကိုနာမည်စပြောင်းလိုက်တဲ့အချိန်ကစပြီးဝေဖန်သူတွေရှိနေကြတာပါအရင်လှုပ်ပေးခဲ့တာတွေကိုတစ်ခါမှအကောင်းမမြင်ကြတော့ပဲအကျိုးလိုလိုညောင်ရီလောင်းနေဆိုပြီးပြောဆိုနေကြပါတယ်ပိသက်တွေကကိုကျော်စွာရဲ့ပြောဆိုတွေကြောင့်ပဲချူချူကကလေးကိုခူတုံးလို့သွားတယ်ဆိုပြီးပြောဆိုနေခဲ့ကြပြီးဂျန်တော့ရဲ့ရွှေတွေပြန်ပြီးခိုင်းနေခဲ့ပါတယ်အခုလိုတစ်ဖက်နဲ့တစ်ဖက်မပြီးနိုင်အောင်တိုက်ခိုက်နေတာကြောင့်ချူချူကတော့သူ့ရဲ့လောရဲ့ကိုမီဒီယာကနေတဆင်အထင်လွဲနေတဲ့သူအားလုံးကိုအမှန်တရားသိအောင်ချပြခဲ့ပါတယ်ချူချူကတော့လူတွေထင်တယ်လို့သူ့အနေနဲ့ဘသူကမှမတရားမလုပ်ဘူးကြောင့်ပြောပြလာခဲ့ပါတယ်လူတွေဘောကိုမတရားလဲမလုပ်ခဲ့ဘူးသလိုနင့်နာအောင်ဘသူဘောကမှမလုပ်ခဲ့တာဖရားရိုက်မှကြောက်လို့ပါကျွန်တော်ရဲ့ရွှေတွေကိုမောင်းပိုင်းစီးပြီးပြန်မထက်ပေးခဲ့တာမဟုတ်ပဲကိုကျော်သွားလက်ထက်ရောက်ခဲ့ရင်ကလေးရဲ့ပစ္စည်းကုန်မသေးချာနေတာကြောင့်ကျွန်တော်နဲ့တိုင်ပင်ပြီးအွေရောက်လာရင်ဆိုင်ကြီးတစ်ဆိုင်ဖွင့်ပေးဖို့စီစဉ်နေခဲ့တာလည်းဖြစ်ပါတယ်ရွှေတွေပြန်မပေးပဲတင်းစီထပ်ပေးထားခဲ့တာပါအကြောင်းရင်းကိုလည်းကျွန်တော်အနေနဲ့တည်ထားခဲ့ပါတယ်ချူချူကတော့သူ့ပစ္စည်းတွေမတရားယူဖို့အဆင်မရှိသလိုသူဘက်ကသာစစ်မှန်တဲ့ပြစ်တာနဲ့သာစောင့်ရှောက်ပေးခဲ့တာပါ။သားသမီးတွေနဲ့တန်းတူလုံလေသေးမရှိအောင်စီစဉ်ပေးခဲ့တာကိုအားလုံးနဲ့သိခဲ့ကြမှာဖြစ်ပါတယ်။စေနာမန်ရင်ရောင်းမြတ်တဲ့ဆိုပေမဲ့အခုကမှတော့အပြစ်တင်ဝေဖန်တာတွေနဲ့သာကြုံနေခဲ့ရပါတယ်။ဂျန်တော့နဲ့တွေ့လို့ချူချူကိုလူသိလာတာမှန်ပေမဲ့ချူချူဘက်ကစေနာမန်သာကြောင့်ဘသူမှမကျေးဇူးအကျွေးမရှိပါဘူးလို့ဆိုပါတယ်။ဝေဖန်သူတွေရဲ့ပြဿနာအစားဖြစ်တဲ့ပေးနိုင်မချိနေတဲ့ကိစ္စကလည်းအားလုံးထင်ကြသလိုလော်ဝဲကြီးအုပ်လိုက်တာမျိုးမဟုတ်ပဲငကိုကလေးကချူချူအောက်ဖြစ်နေတာကြောင့်မှချူချူဘေးနားမှာဂျန်တော့မရှိတော့တာကြောင့်သူ့ရဲ့အောက်ကိုသူ့နာမည်သာချိန်လိုက်ရတာပါဂျန်တော့ကိုပညာရေးကိုကောင်းကောင်းသိသိချင်းနဲ့တက်စီချင်းတဲ့အစိတ်ကြောင့်အောက်တွေကိုအသေးချာမလုပ်ပေးဖြစ်ပဲပညာရေးကိုသာဦးစားပေးနေကြတာလည်းဖြစ်ပါတယ်အခုလူတွေဖြစ်လာမယ်ဆိုတာချူချူအနေနဲ့ကြိုသိခဲ့မယ်ဆိုရင်ဂျန်တော့ရဲ့အောက်ကိုအသေးချာလုပ်ပေးခဲ့မှာလည်းဖြစ်ပါတယ်ပြီးဆုံးသွားတဲ့ကိစ္စတွေဆိုပေမဲ့လည်းပြိတ္တရဲ့အထင်မြင်လွဲနေမှာဆိုတာကြောင့်သူ့ဘက်ကနေအဖြစ်မှန်ကိုရှင်းပြခဲ့တာလည်းဖြစ်ပါတယ်။မိကုံတို့စိတ်ညစ်ခံပြီးတိမသားသမီးဆောက်ရှောက်ခဲ့တာကြောင့်သူ့အနေနဲ့ချင်းနှောင်းမကြေကောင်းမှုဆိုတာလက်တွေ့သိရရပြီးလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါ။မဆိုးမလေးမကင်းကြတဲ့ရှိတယ်။ချူချူနဲ့ကျွန်တော်တို့ရဲ့ဇလန်းမှာပြိတ္တကြီးတို့ရဲ့အမြင်ကတော့ဘလို့ရှိနေလဲဆိုတာအောက်ကကောမန့်မှာပြောပြပေးလို့ရပါတယ်နော်။ကြည့်ရှုပေးကြတယ်။တယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ဗျာ။